မင်္ဂလာပါဒီနေ့တော့မျိုးသမီးတိုင်းမဖြစ်မနေသိထားတဲ့ယောဂတစ်မျိုးဖြစ်တဲ့တိမ်ကောင်းကင်ဆာယောဂအကြောင်းကိုပြောပြပေးသွားချင်ပါတယ်အဲ့တော့တိမ်ကောင်းကင်ဆာယောဂဆိုတာကမျိုးသမီးတွေမှာဖြစ်တဲ့ကင်ဆာတွေထဲမှာဆိုလို့ရှိရင်၄ခုမြောက်ပေါ့နော်အများဆုံးဖြစ်တဲ့ကင်ဆာယောဂတစ်ခုဖြစ်ပါတယ်အဲ့တော့ကင်ဆာယောဂဒီအများသိထားတဲ့အတိုင်းပဲအသက်အန္တရာယ်ကိုထိခိုက်စေနိုင်တဲ့အထိဆိုးဝါးတဲ့ယောဂတစ်ခုဖြစ်ပါတယ်ဒါပေမဲ့လို့ဒီတိမ်ကောင်းကင်ဆာယောဂအကြောင်းကိုသိထားပြီးတဲ့အခါမှာဆိုတိမ်ကောင်းကင်ဆာယောဂကတော့တခြားကင်ဆာယောဂတွေနဲ့မတူပဲကာကွယ်နိုင်တဲ့ကင်ဆာယောဂတစ်မျိုးဖြစ်တာကိုသိထားဖို့လိုတယ်အဲ့ဒီကကြတော့ဒီဘယ်လိုကာကွယ်ရမလဲဆိုတဲ့နည်းလမ်းတွေကိုတခြားပြောပြတော့ပြီးမှဖြစ်ပါတယ်တအိမ်ကောင်းကင်ဆာအကြောင်းကိုမပြောပြခင်မှာဆိုလို့ရှိရင်တအိမ်ကောင်းဆိုတာကခန္ဓာကိုယ်မှာဘယ်နေရာမှာတည်ရှိလဲဆိုတာကိုအရင်ဆုံးရှင်းပြချင်ပါတယ်အဲ့တော့အမျိုးသမီးတွေမှာဆိုလို့ရှိရင်တအိမ်ဟာဆိုလို့ရှိရင်ဝမ်းပိုင်းရဲ့အောက်ပိုင်းပေါ့ချက်ရဲ့အောက်ပိုင်းအောက်ကတင်ရိုးခွေရဲ့အတွင်းပိုင်းနေရာမှာတအိမ်ဆိုတာကတည်ရှိနေတာဖြစ်ပါတယ်အဲ့တော့တအိမ်ရဲ့ခန္ဓာကိုယ်ရဲ့အောက်ပိုင်းပေါ့နော်အဲ့ဒီအမျိုးသမီးလင်အင်္ဂါလမ်းကြောင်းတွေကိုထိုးထွက်နေတဲ့အပိုင်းကိုတော့တအိမ်ကောင်းလို့ခေါ်ဝေါ်တာဖြစ်ပါတယ်အဲ့တော့တအိမ်ကောင်းကင်ဆာဖြစ်မယ်ဆိုလို့ရှိရင်အဲ့ဒီတအိမ်ရဲ့အောက်ခြေပိုင်းပေါ့နော်အဲ့ဒီဒီတဲ့မျိုးသမီးလင်ကလမ်းကြောင်းမျိုးလမ်းကြောင်းတွေကိုထိုးထွက်နေတဲ့တအိမ်ရဲ့အစိတ်အပိုင်းမှာအဖို့အကျိတ်တော်၎င်းအနာတော်၎င်းဖြစ်ပြီးတော့မှယောဂဒီတအိမ်ကောင်းကင်ဆာဖြစ်တာဖြစ်ပါတယ်ဘူးဆိုရင်တိမ်ကောင်းကင်ဆာကိုဖြစ်စေနိုင်တဲ့အဓိကအကြောင်းရင်းတွေကိုပြောပြသွားပေးမှာဖြစ်ပါတယ်တိမ်ကောင်းကင်ဆာကိုအဓိကဖြစ်စေနိုင်တဲ့နံပါတ်1အများဆုံးအကြောင်းအရာကတော့ Human Papilloma Virus လို့ခေါ်တဲ့ HPV virus မြန်မာလိုခေါ်မယ်ဆိုရင်တော့သူကဒီကြွက်နုယောဂ virus ပိုးဖြစ်ပါတယ်သူရဲ့ကြွက်နုယောဂ HPV virus 16သို့မဟုတ်18ဒီအမျိုးသမီးလင်အင်္ဂါလမ်းကြောင်းတွေကိုကူးစက်ဝင်ရောက်ခံရတဲ့အခါမှာတိမ်ကောင်းကင်ဆာကိုအဓိကဖြစ်စေနိုင်တာဖြစ်ပါတယ်အဲ့တော့ HPV virus ကဘယ်လိုကူးစက်ခံရတယ်လဲဆိုလို့ရှိရင်လိင်ဆက်ဆံမှုကနေတဆင့်ကူးစက်နိုင်တဲ့ virus ယောဂပိုးဖြစ်ပါတယ်အဲ့တော့သူကဒီ HPV virus ဒီတိမ်ကောင်းကင်ဆာဖြစ်သူတွေရဲ့69ကနေ69ရာခိုင်နှုန်းဒီ HPV virus ကြောင့်ဖြစ်တာကိုတွေ့ရှိရပါတယ်အဲ့တော့နံပါတ်2ကတော့နောက်ထပ်ပေါ့နော်ကျန်တဲ့1ရာခိုင်နှုန်းလောက်ကတော့ဒီဖြစ်နိုင်တဲ့အချက်တွေကတော့ငယ်ရွယ်စွာနဲ့အိမ်အောင်စောစီးစွာကြတဲ့သူတွေမှာတိမ်ကောင်းကင်ဆာဖြစ်နိုင်ခြေကိုပိုများတာတွေ့ရှိရပါတယ်နောက်တစ်ခုကလိင်ဆက်ဆံဘက်ပေါ်များပြားတဲ့သူတွေမှာလည်းတိမ်ကောင်းကင်ဆာဖြစ်နိုင်ခြေပိုများတာတွေ့ရှိရပါတယ်ဆက်လက်တောက်သုံးမယ်ဆိုရင်လည်းတိမ်ကောင်းကင်ဆာဖြစ်နိုင်ခြေကိုတိုးမြင့်စီမှာဖြစ်ပါတယ်နောက်ဆုံးတစ်ခုပြောရမယ်ဆိုရင်တော့ကိုယ်ခံအားကျဆင်းနေတဲ့ HIV ယောဂပိုးကူးစက်ခံထားရတဲ့အမျိုးသမီးတွေမှာ HIV ယောဂပိုးနဲ့အတူ HPV ပေါ့နော်ဒီကျွမ်းနုယောဂပိုးကပါကူးစက်ဝင်ရောက်ခံရမယ်ဆိုလို့ရှိရင်တအိမ်ကောင်းကင်ဆာယောဂကိုပိုမိုပြီးတော့ဖြစ်စေနိုင်တာဖြစ်ပါတယ်အဲ့တော့တအိမ်ကောင်းကင်ဆာဖြစ်ပြီဆိုလို့ရှိရင်ဘယ်လိုယောဂဝေဒနာလက္ခဏာတွေခံစားရမလဲဆိုတာကိုပြပြသွားပေးပါမယ်အဲ့တော့တအိမ်ကောင်းကင်ဆာဒီပထမဦးဆုံးအစောပိုင်းမှာဆိုလို့ရှိရင်ဘာယောဂလက္ခဏာမှပြမှာမဟုတ်ပါဘူးဒီတိုင်းပဲဘာမှမသိရှိပဲနဲ့ခန္ဓာကိုယ်အတွင်းမှာဒီတအိမ်ကောင်းကင်ဆာဒီစတင်ဖြစ်ပေါ်နေမှာဖြစ်ပါတယ်နောက်ထပ်ယောဂဒီအဆင့်မြင့်လာတဲ့အခါမှာဆိုလို့ရှိရင်တော့သူဒီသွေးဆင်းတာပေါ့နော်ယာတီသွေးဆင်းတာမကန်ဖောက်ပြန်တာမျိုးကိုခံစားရမှာဖြစ်ပါတယ်အဲ့တော့အမျိုးသမီးတွေဒီပုံမှန်ဆိုရင်ယာတီသွေးဒီတစ်လားတစ်ခါပေါ်လို့ရှိတာဖြစ်ပါတယ်ဒီတိမ်ကောင်းကင်ဆာဖြစ်လာမယ်ဆိုလို့ရှိရင်တော့သူဒီတစ်လအတွင်းမှာယာတီဒီနှစ်ခါပေါ်တာမျိုးဖြစ်ခြင်းဖြစ်မယ်သုံးခါပေါ်တာမျိုးဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ်လို့ရှိရင်ယာတီပေါ်တဲ့ပမာဏမှာဆိုသွေးဆင်းတဲ့ပမာဏဒီအလွန်များလာတာကိုတွေ့ရှိရမှာဖြစ်ပါတယ်နောက်တစ်ခုကပါလဲဆိုဒီအိမ်အောင်ဘက်နဲ့အတူနေပြီးလိင်ဆက်ဆံပြီးတဲ့အခါမှာဆိုလို့ရှိရင်သွေးဆင်းတာမျိုးဖြစ်ပါတယ်အဲ့တော့မှတ်ထားရမှာကတော့ဒီတအိမ်ကောင်းကင်ဆာဖြစ်မယ်ဆိုရှင်သူရဲ့ဖြစ်တဲ့လက္ခဏာဒီယာဒီသွေးနဲ့ပတ်သက်ပြီးတော့မကန်များပြားခြင်းတော်၎င်းအချိန်ကာလမဟုတ်ခြင်းတော်၎င်းဒီလိင်ဆက်ဆံပြီးတဲ့အခါမှာတော်၎င်းသွေးဆင်းတာမျိုးဖြစ်ပါတယ်ဒုတိယအချက်ကတော့ဘာလဲဆိုလို့ရှိရင်ဖြူစင်းတာပေါ့အရေးမျိုးစင်းတာမျိုးဖြစ်ပါတယ်အဲ့တော့မိမကိုလန်ချောင်းကနေပြီးတော့မှအရေးကြီးခဲ့သို့တော့သူဒီအဖြူစင်းတာမျိုးကိုခံစားရနိုင်ပါတယ်အဲ့ပထမပိုင်းမှာတော့အရေးကြီးလို့ဆင်းပေမဲ့တချို့သူတွေမှာဆိုလို့ရှိရင်ပန်းရောင်လိုမျိုးသွေးစွန်းတကယ်တူပေါ့နော်သူဒီသွေးနဲငယ်ပါတဲ့အရေးမျိုးဆင်းနိုင်ပါတယ်နောက်ဒီဆင်းတဲ့အရေးဒီလည်းနံနဲ့အရေးမျိုးဖြစ်နိုင်ပါတယ်သူဒီညှီပြီးတော့ပုတ်တဲ့
အနံ့မျိုးကိုခံစားရတတ်ပါတယ်အဲ့ဒါဒီဒါသူ့ရဲ့ဒီတိမ်ကောင်းကင်ဆာဖြစ်မယ်ဆိုရင်ခံစားရမယ့်ယောဂလက္ခဏာတွေဖြစ်ပါတယ်။နောက်ယောဂဒီအဆင့်မြင့်သွားတဲ့အခြေအနေပေါ့နော်တော်တော်ပြင်းထန်လာတဲ့အခြေအနေမှာဆိုလို့ရှိရင်တော့တင်ရိုးခွေရဲ့အတွင်းပိုင်းမှာရှိတဲ့အင်္ဂါတွေဖြစ်တဲ့စီးအိမ်တော်၎င်းဝမ်းအိမ်တော်၎င်းဘေးနားမှာရှိတဲ့သူရဲ့ပြန်ရည်ကြောတွေကိုတော်၎င်းပြန့်နှံ့သွားတဲ့အခါမှာဆိုလို့ရှိရင်တော့သူဒီတိမ်ကောင်းကင်ဆာခံစားနေရတဲ့သူတွေနေဆက်ဆံတဲ့အခါမှာအတွင်းပိုင်းမှာပြင်းထန်စွာနာကျင်တာမျိုးဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်လို့ရှိရင်နေဆက်ဆံတာမဟုတ်ဘဲနဲ့လေဒီတင်ရိုးခွေအောက်ပိုင်းပေါ့ဝမ်းပိုင်းရဲ့အောက်ပိုင်းမှာဆိုလို့ရှိရင်အဆက်မပြတ်နာကျင်ကြိုက်ခဲနေတာမျိုးကိုခံစားရနေနိုင်တာဖြစ်ပါတယ်တိမ်ကောင်းကင်ဆာယောဂရှိမရှိကိုစောစောစီးစီးဘယ်လိုသိရှိနိုင်မလဲဆိုလို့ရှိရင်တော့လိင်ဆက်ဆံဘူးတဲ့အတွေ့အကြုံရှိပြီးသားအမျိုးသမီးဆိုလို့ရှိရင်တော့ဒီသားဖွားမီးရဲ့ဆရာဝန်ရှိမှာတွားရောက်ပြသပြီးတော့9နှစ်တခါ HPV DNA test ဆိုတဲ့ဟာကိုစစ်ဆေးရမှာဖြစ်ပါတယ်အဲ့ဒီမှာဒီ HPV DNA test မှာ positive ဖြစ်နေမယ်ဆိုလို့ရှိရင်တော့ဒီတိမ်ကောင်းကင်ဆာယောဂရှိမရှိကိုဆက်ပြီးတော့ရှာဖွေပေါ်ထုတ်ရမှာဖြစ်ပါတယ်နောက်တစ်ခုကဒီမီးရဲ့ဆိုင်ရာသွေးဆင်းတာတော့၎င်းအဖြူဆင်းတာတော့၎င်းမတင်ကားပွဲရာယောဂလက္ခဏာတစုံတရာရှိပြီဆိုရင်လည်းတားဖွားမီးရဲ့ဆရာဝန်နဲ့တွားရောက်ပြသပြီးတော့မှတိမ်ကောင်းကိုကြည့်ရှုစစ်ဆေးတာနဲ့လိုအပ်တဲ့စမ်းသပ်စစ်ဆေးမှုကိုပြုလုပ်ရမှာဖြစ်ပါတယ်အဲ့ဒီမှာတိမ်ကောင်းဒီအနာတော့၎င်းအဖူအကျိတ်တော်၎င်းရှိမယ်ဆိုရင်လည်းအသားစားယူပြီးတော့စစ်ဆေးပြီးတော့မှယောဂကိုရှာဖွေပေါ်ထုတ်ရမှာဖြစ်ပါတယ်ဒီ HPV DNA test မရရှိနိုင်တဲ့ပေါ့နော်နိုင်ငံတွေကျမတို့လိုဖွံ့ဖြိုးဆဲနိုင်ငံတွေမှာဆိုရင်တော့လေတအိမ်ကောင်းချွဲမေးယူပြီးတော့စစ်ဆေးရမှာဖြစ်ပါတယ်တအိမ်ကောင်းချွဲမေးကလည်းဒါဖွားမီးရဲ့ဆရာဝန်နဲ့တိုင်ပင်ပြီးတော့မှ3နှစ်တခါစစ်ဆေးရမှာဖြစ်ပါတယ်တအိမ်ကောင်းချွဲမေးစစ်ဆေးမယ်ဆိုလို့ရှိရင်တော့သူကတအိမ်ကောင်းကနေကြွေကြလာတဲ့ဆဲစီမှာမတင်ကားပွဲရာဆဲစီကိုစစ်ဆေးတွေ့ရှိမယ်ဆိုရင်တော့နောက်ထပ်တိမ်ကောင်းကင်ဆာဖြစ်မဖြစ်ကိုစစ်ဆေးပြီးတော့ယောဂကိုပေါ်ထုတ်ရမှာဖြစ်ပါတယ်အဲ့လိုယောဂကိုရှာဖွေပေါ်ထုတ်သိရှိပြီးတော့လို့တိမ်ကောင်းကင်ဆာဖြစ်မယ်ဆိုလို့ရှိရင်ယောဂဒီနုသေးတယ်ဆိုလို့ရှိရင်လည်းတိမ်ကောင်းကိုဖြတ်ထုတ်တာတော့၎င်းခွဲစိတ်မှုကိုပြုလုပ်ရမှာဖြစ်ပါတယ်ခုအကျိတ်တော်၎င်းအနာတော်၎င်းတိမ်ကောင်းမှာတွေ့ရှိနေမယ်ဆိုလို့ရှိရင်သူ့ရဲ့အဆင့်ဒီခွဲစိတ်လို့ရနိုင်သေးတဲ့အခြေအနေဆိုလို့ရှိရင်တော့တအိမ်ကိုခွဲထုတ်ပြီးတော့မှတိမ်ကောင်းကင်ဆာကိုကုသနိုင်တာရှိပါတယ်တိမ်ကောင်းကင်ဆာဒီအဆင့်မြင့်သွားတဲ့အဆင့်တွေမှာဆိုလို့ရှိရင်တော့ဓာတ်ကင်နာတော့၎င်းဒီကီမိုဆေးပေါ့နော်ကင်ဆာဆေးသွင်းတာတော့၎င်းထပ်မံပြီးတော့ပြုလုပ်ရမှာဖြစ်ပါတယ်တိမ်ကောင်းကင်ဆာကတခြားယောဂကင်ဆာတွေနဲ့မတူပဲသူဒီကာကွယ်လို့ရနိုင်တဲ့ကင်ဆာယောဂဖြစ်နေတာဖြစ်ပါတယ်အဲ့တော့အခုအဓိကပြောပြပေးမှာကတော့တိမ်ကောင်းကင်ဆာယောဂကိုဘယ်လိုကာကွယ်ကြမလဲဆိုတဲ့နည်းလမ်းတွေကိုပြောပြပေးမှာဖြစ်ပါတယ်အဲ့တော့အထက်မှာပြောပြခဲ့တဲ့အတိုင်းဒီတိမ်ကောင်းကင်ဆာဒီအဓိကဖြစ်တာဒီ HPV virus ဒီ69%ကနေ99%တော့တိမ်ကောင်းကင်ဆာဝေဒနာရှင်တွေမှာ HPV virus ကိုတွေ့ရှိရတာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ဒီ HPV virus ကိုကာကွယ်ဖို့အတွက်ကာကွယ်ဆေးထိုးလို့ရတာဖြစ်ပါတယ်အဲ့တော့ HPV virus ကာကွယ်ဆေးကိုထိုးထားမယ်ဆိုလို့ရှိရင်တအိမ်ကောင်းကင်ဆာကို69%အထိကာကွယ်နိုင်တာဖြစ်ပါတယ်ဒါကတော့သတင်းကောင်းဖြစ်ပါတယ်အဲ့တော့ဒီအမျိုးသမီးတွေအနေနဲ့ HPV virus ကာကွယ်ဆေးကိုထိုးထားမယ်ဆိုရင်တအိမ်ကောင်းကင်ဆာကို69%အထိကာကွယ်နိုင်တာဖြစ်ပါတယ်အဲ့တော့ဒီနောက်တစ်ခုကတော့အိမ်အောင်ဖက်အများပြားစွာဆက်ဆံတာကိုရှောင်ရှားရမှာဖြစ်ပါတယ်ဆက်လက်တောက်ခြင်းကိုရှောင်ရှားရမှာဖြစ်ပါတယ်ပေါ့နော်ဒါကတိမ်ကောင်းကင်ဆာဖြစ်ဖို့အတွက်ကာကွယ်နိုင်တဲ့နည်းလမ်းကြီးဖြစ်ပါတယ်တိမ်ကောင်းကင်ဆာသည်ကာကွယ်ဆေးထိုးနှံခြင်းအပြင်ယောဂကို69%အထိကာကွယ်ထားနိုင်တာဖြစ်ပါတယ်အဲ့တော့ဘယ်အရွယ်ဒီမှာဘယ်အချိန်ဒီမှာထိုးနှံရမလဲဆိုလို့ပြောပြသွားခြင်းပါတယ်အဲ့တော့တိမ်ကောင်းယောဂကင်ဆာကာကွယ်ဆေးသို့မဟုတ်
HPV virus ကာကွယ်ဆေးကိုယောက်ျားလေးရောမိန်းကလေးရောအသက်9နှစ်ကနေ14နှစ်မှာစတင်ပြီးတော့ထိုးနှံသင့်တယ်လို့ WHO ကမ္ဘာ့ကျန်းမာရေးအဖွဲ့ကနေပြီးတော့ညွှန်ကြားထားပါတယ်အဲ့တော့အသက်9နှစ်ကနေ14နှစ်မှာပထမဦးဆုံးအကြိမ်ဒီ HPV virus ကာကွယ်ဆေးကိုထိုးနှံထားမယ်ဆိုရင်တအိမ်ကောင်းကင်ဆာရောဂါကိုကာကွယ်နိုင်မှုဒီ69%အထိအကျိုးအာနိသင်မြင့်မားစွာထိရောက်တာကိုတွေးရှိရတယ်လို့ပြောပါတယ်။ဘာဖြစ်လို့ဒီအသက်9နှစ်14နှစ်အတွင်းမှာထိုးရတယ်လဲဆိုရင်သူဒီအပြိုပေါ်ဝင်စလူပြိုပေါ်ဝင်စအချိန်မှာလိမ်မှုဆိုင်ရာထိတွေ့မှုဒီမရှိသေးနိုင်တဲ့အချိန်ဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့် HPV virus ဒီကူးစက်ခံရနိုင်မှုမရှိသေးတဲ့အချိန်မှာထိုးနှံခြင်းအပြင်ဒီယောဂဒီတိမ်ကောင်းကင်ဆာယောဂကိုအမြင့်မားဆုံးကာကွယ်ထားနိုင်မှာဖြစ်ပါတယ်။တချို့စာတမ်းတွေမှာကတော့သူဒီတစ်ချိန်နဲ့နေမကဘဲနဲ့ဒုတိယအကြိမ်ထိုးနှံရင်ပို့ပြီးတော့အာနိသင်ထိရောက်တယ်လို့ညွှန်ဆိုထားတာတွေလည်းတွေ့ရပါတယ်။အဲ့တော့14နှစ်ကျော်သွားရင်ကိုဒီ HPV virus ကာကွယ်ဆေးတို့မဟုတ်တိမ်ကောင်းကင်ဆာယောဂကာကွယ်ဆေးကိုထိုးနှံရအောင်မလားဆိုရင်တော့15နှစ်ကနေပြီးတော့20နှစ်အထိအသက်10ကျော်သက်အရွယ်တွေမှာလည်းထိုးနှံထားရင်ကောင်းပါတယ်15နှစ်ကနေ20အတွင်းမှာဆိုလို့ရှိရင်တော့သူဒီ2ကြိမ်ထိုးထားရင်ပို့ပြီးတော့အာနိသင်ဒီထိရောက်နိုင်တယ်လို့ပြောပါတယ်ဘာဖြစ်လို့လဲဆိုရင်15နှစ်ကနေ20အတွင်းကကြတော့သူက10ကျော်သက်အရွယ်ဖြစ်တဲ့အတွက်လိမ်မှုဆိုင်ရာထိတွေ့မှုရှိပြီးသားဖြစ်နေနိုင်ပါတယ်။လိမ်မှုဆိုင်ရာထိတွေ့မှုရှိပြီးသားဖြစ်နေမဲ့သူတွေမှာကြတော့ HPV virus ဒီကူးစက်ခံရပြီးသားဖြစ်နေနိုင်ပါတယ်။ဒါကြောင့်လို့ပထမအကြိမ်ထိုးပြီးလို့6လအကြာမှာဒုတိယအကြိမ်ကာကွယ်ဆေးကိုထပ်မံထိုးနှံခြင်းအပြင်ဒီ HPV virus ကိုမြင့်မားစွာကာကွယ်ထားနိုင်မယ်ဖြစ်တယ်လို့ဖော်ပြထားတာတွေတွေ့ရှိရပါတယ်။နောက်ထပ်ဒီ20ကျော်သွားပြီးတဲ့နောက်ပိုင်းပေါ့သွေးမဆုံးခင်လူတွေမှာကြတော့ဒီ HPV virus ကာကွယ်ဆေးကို3ချိန်အထိထိုးနှံထားမယ်ဆိုလို့ရှိရင်အာနိသင်ဒီထိရောက်နိုင်ပါတယ်။သို့တော်လည်းငယ်ရွယ်စဉ် HPV virus ကူးစက်ခံရခြင်းမရှိသေးတဲ့အရွယ်မှာထိုးရတာထက်စားလို့ရှိရင်တော့အာနိသင်ဒီကျော်နေနိုင်ပါတယ်။အဲ့တော့20ကနေ45အတွင်းသူတွေမှာကြတော့3ချိန်ထိုးနှံထားရင်တော့အကောင်းဆုံးဖြစ်ပါတယ်။ပထမအချိန်ထိုးနှံမယ်။နောက်ပြီးတစ်လကြာရင်ဒုတိယအချိန်ထိုးနှံရမှာဖြစ်ပါတယ်။6လကြာတဲ့အခါမှာတတိယအကြိမ်ထိုးနှံရမှာဖြစ်ပါတယ်အဲ့တော့ယောက်ျားလေးရောမိန်းကလေးရောဘာဖြစ်လို့ထိုးနှံရမှာလဲဆိုရင် HPV virus ဒီယောက်ျားလေးမှတစ်ဆင့်မိန်းကလေးကိုအပြန်အလှန်ကူးစက်နိုင်တာဖြစ်ပါတယ်လိမ်မှုဆိုင်ရာအရာကူးစက်တဲ့ယောဂဖြစ်တဲ့အတွက်ကြောင့်ဒီဟာကိုထိုးနှံထားခြင်းအပြင်တအိမ်ကောင်းကင်ဆာယောဂကိုကာကွယ်ထားနိုင်မှာဖြစ်ပါတယ် HPV virus ကာကွယ်ဆေးကိုယောက်ျားလေးရောမိန်းကလေးကိုဘာလို့ထိုးသင့်တာလဲဆိုရင် HPV virus ကယောက်ျားလေးရောမိန်းကလေးရောလိမ်မှုဆိုင်ရာကနေအပြန်အလှန်ကူးစက်နိုင်တဲ့ပိုးဖြစ်နေတာကြောင့်ဖြစ်ပါတယ်။အဲ့တော့ယောက်ျားလေးမှာ HPV virus ရှိရင်အမျိုးသမီးကိုကူးစက်ပြီးတော့မှဒီတအိမ်ကောင်းကင်ဆာဖြစ်နိုင်ခြေကိုများပြားစေတာဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။နောက်တစ်ခုကယောက်ျားလေးတွေကိုယ်တိုင်မှာလည်း HPV virus ကူးစက်ခံထားရမယ်ဆိုလို့ရှိရင်စအိုဝါကင်ဆာယောဂါကိုဖြစ်နိုင်စေတာဖြစ်ပါတယ်။အဲ့တော့ဒီ HPV virus ကာကွယ်ဆေးကိုသာသူဒီထိုးနှံထားမယ်ဆိုရင်တော့ယောက်ျားလေးတွေမှာလည်းစအိုဝါကင်ဆာယောဂဖြစ်နိုင်ခြေကိုလျှော့ချပေးနိုင်မှာဖြစ်ပါတယ်အခုဆိုရင်တော့တအိမ်ကောင်းကင်ဆာဖြစ်နိုင်ခြေအကြောင်းရင်းတွေလက္ခဏာတွေနဲ့ကာကွယ်ရမယ့်နည်းလမ်းတွေကိုပြောပြပေးခဲ့တာဖြစ်ပါတယ်အဲ့တော့တအိမ်ကောင်းကင်ဆာဆိုတာကတော့အဆိုးရဲကနေအကောင်းလို့ပြောရမယ်သူဒီယောဂဒီဆိုးဝါးပေမဲ့လူကာကွယ်နိုင်တဲ့ယောဂဖြစ်တဲ့အကြောင်းကိုအားလုံးကသိရှိပြီးပြီဖြစ်တဲ့အတွက်ကြောင့်ဒီယောက်ျားလေးမိန်းကလေးစောလင်စွာနဲ့တအိမ်ကောင်းကင်ဆာယောဂကာကွယ်ဆေးဖြစ်တဲ့ HPV virus ကာကွယ်ဆေးကိုစောစနေထိုးနှံပြီးတော့မှဒီတအိမ်ကောင်းကင်ဆာကိုကာကွယ်ကြဖို့လိုအပ်ပါတယ်အားလုံးပဲကျန်းမာချမ်းသာကြပါစေအခုဗီဒီယိုလေးကိုကြည့်ရှုပြီးတဲ့အခါမှာလည်းမိမိပတ်ဝန်းကျင်မှာမျှဝေပေးခြင်းအပြင်အားလုံးပဲယောဂကင်းဝေးပြီးတော့ကျန်းမာချမ်းသာကြပါစေ